ပါကျွန်တော်နာမည်ဝင်းမင်းခန့်ပါဒီနေ့ကျွန်တော်ကိုယ်တိုင်ပြုလုပ်ထားတဲ့ EA စမ်းသပ်မောင်းနှင်ထားတဲ့အခြေအနေလေးတင်ပြခွင့်ပြုပါခင်ဗျာအခုပါရှင်စစ်ကတော့ Batas တင်စမ်းသပ်ဆဲကာလဖြစ်ပါတယ်လက်ရှိတကယ် live market မှာမဆန်းရသေးပါဘူးကျွန်တော် EA ရဲ့အဓိကလှုပ်ဆောင်ချက်ကတော့ရိုးရှင်းပါတယ် market ရဲ့ momentum အခြေအနေကိုစစ်ဆေးပြီး entry ဝင်ရုံပါပဲအခြေအနေတစ်ခုမှာ market က sideways market လား up trend လား down trend လားစစ်ဆေးမယ် entry ဝင်တဲ့ volatility ရှိမရှိစစ်မယ် market က sideways กว่า condition ဆို entry မဝင်ပဲစောင့်မယ် trend အားကောင်းပြီး trend direction confirm ဖြစ်ပြီးဆိုရင်တော့ကြိုတင်ရိုက်သွင်းထားတဲ့ entry ဘိုင်းဆိုင်ရာတမနီညပ်ပဒေတာအတိုင်းပြည့်စုံပြီးလားစစ်ဆေးပါတယ်အားလုံး okay ပြီဆိုမှ buy or sell great entry ကိုဖွင့်ပေးပါတယ် ACC မြင်းပဒေနဲ့ညီရင်အမျက်ယူပြီး order ပိတ်သိမ်းပါတယ်ဒါပါပဲကျွန်တော်စိတ်ကူးနဲ့ပုံဖော်ထားတဲ့ဒီ strategy ကို SCT ကိုစကပ်ပင် strategy လို့ပဲခေါ်လိုက်ပါတယ်ကမ္ဘာရွှေပြင် volatility အကောင်းတဲ့ BTC market မှာလည်းသုံးလို့ရပါတယ် Batas တင်လောက်တော့လုပ်ပြီးပါပြီကျွန်တော် AI သုံးပြီးတော့ EA ပေါ့အခုပေါင်းရချီအောင်ထုတ်လုပ်စမ်းသပ်ဖူးပါတယ်ကျွန်တော်လုပ်ခဲ့တဲ့အတွေ့အကြုံအရ EA အများစုရဲ့အားနည်းချက်ကတော့ရုတ်တရက် trend chain တဲ့အခါ stop loss ထိကြတာပါတယ်ရခင်ကမျက်လာခဲ့သမျှရုတ်တရက် trend chain တဲ့အခါမှာဆုံးရှုံးသွားတတ်ပါတယ်ဒီအားနည်းချက်ကိုဖြတ် Asia အတွက် recovery system တစ်ခုကိုကျွန်တော်ရှာဖွေတွေ့ရှိခဲ့ပါတယ် Hickory recovery system ဖြစ်ပါတယ်ဒီစနစ်က high profit probability ဖြစ်စေနိုင်တယ်လို့အားနည်းချက်ကလူကစောင့်မကြည့်နိုင်ရင်အကောက်ပြုတ်တဲ့အထိဆုံးရှုံးနိုင်ပါတယ်ဒါပေမဲ့ဖြစ်ခဲပါတယ် Tesla လိုမျိုးနည်းပညာမြင့်ကားတွေတောင်မှ auto driving system ဘလောက်ကောင်းလူကအနည်းငယ်ထိန်းပေးဖို့လိုအပ်နေပါသေးတယ် trading ဆိုတာဘလို့နည်းလမ်းပဲသုံးဆုံးရှုံးမှု entry ကတော့ရှိနိုင်ပါတယ်ခင်ဗျာ Hickory recovery system ဆိုတာဘာလဲဆိုတော့အကယ်၍ EA က buy entry ဝင်ထားစဉ်ရုတ်တရက် trend ကဆန့်ကျင်ဘက်လာရသို့အရှိန်ပြင်းစွာထိုးကျသွားမယ်ဆိုရင် sell entry ကိုငကိုမူလ loss site ထက်အနည်းဆုံး2ဆသုံးပြီးဝင်ပေးတဲ့စနစ်ဖြစ်ပါတယ်recovery entry logic အပိုင်းကိုတော့ AI အကူအညီနဲ့ကုတ်တင်းထဲမှာအသေးစိတ်စနစ်တကျရေးသားထားပါတယ်ဒီစနစ်ဟာကောင်းတဲ့အပိုင်းကတော့ကမ္ဘာစီးပွားရေးစီးရေးသတင်းတွေကြောင့်မမျှော်လင့်ပဲရုတ်တရက်ဈေးနှုန်းအရှိန်ပြင်းစွာထိုးတက်ခြင်းထိုးကျခြင်းဖြစ်စဉ်တွေမှာဆုံးရှုံးမှုမှကာကွယ်ပြီး draw down ပါဆန်လဲထိန်းပေးနိုင်ပါတယ်အားနည်းချက်အနေနဲ့အထူးသတိပြုရမှာကတော့ Hickory recovery order ဝင်ထားချိန်မှာ market ကိုမကြာခဏစောင့်ကြည့်ပေးဖို့ပဲဖြစ်ပါတယ်recovery order ရဲ့စန့်ကျင်ဘက်လာရကိုဈေးတန်းကဆက်သွားဒါနေရင်မိမိစိတ်ကြိုက်အနှဲငယ် risk UPEA ကိုပိတ်ပြရပါမယ်trading မှာအချိန်မပေးနိုင်လို့ emotion ကင်းနဲ့ trade ချင်လို့ EA သုံးပါတယ်ဆိုမှမကြာခဏချက်ကိုစောင့်ကြည့်ရမယ်ဆိုတော့တင်းစိတ်ထဲတစ်မျိုးဖြစ်သွားပြီမဟုတ်လားမစိုးရိမ်ပါနဲ့အတိတ်ပါရှင်းမှာ EA ကနေအလိုလျောက်တင့်ကိုသတိပေးချက်ပေးဖို့ရန် Telegram alert system ပါထည့်သွင်းပေးသွားမှာဖြစ်ပါတယ်
ကပုံသေးကွန်ပျူတာ program တစ်ခုသာဖြစ်ပါတယ်တီထွင်ဖန်တီးသူရဲ့ logic အပေါ်မူတည်ပြီးအလုပ်လုပ်ပါတယ်သူ့မှာလည်းအကန့်အသတ်ရှိပါတယ်ဆုံးရှုံးမှုအတွက်တော့အာမခံလို့မရပါဘူးရှုံးနိုင်ခြေရှိတယ်ဆိုတာအမြဲတတိပြုရပါမယ်အနည်းဆုံး loss site နဲ့ trade မယ်ဆိုရင်တောင်ကျွန်တော်တို့မိသားစုစာဝတ်နေရေးစရိတ်လောက်တော့ကာမိမယ်ထင်ပါတယ်အိမ်မက်တွေလက်တွေ့ဖြစ်လာဖို့ဆက်လက်ကြိုးစားပါဦးမယ်နောက်ထပ်အသစ်တွေတင်တိုင်းကြည့်လို့ရအောင် YouTube channel လေးကိုလည်း like subscribe ပြီးလုပ်ပေးကြပါဦးနော်အဆုံးထိကြည့်ရှုပေးတဲ့အတွက်ကြကျေးဇူးတင်ပါတယ်ခင်ဗျာ